ခုဖန်တီးကြည့်အောင်နော်အဲဒီမှာ concept view ကနေ resource sheet ကိုသွားလိုက်မယ်ဘာမှမထည့်ရတဲ့အတွက်ဘာမှမရှိဘူးပေါ့နော်ဒီမှာတော့ resource name မှာတော့ AID office manager လုပ်ပေးလိုက်ပြီးရင်အနာခောက်လိုက်မယ်ပေါ့နော်တိုက်မှာတော့ work ဖြစ်သွားပြီပေါ့နော်တိုက်မှာ work ဖြစ်သွားပြီ okay အဲ့ဒီတော့ဒီမှာ initial မှာ AID ကစတာဖြစ်တဲ့အတွက်ဒီမှာ AID ပါအဲ့ AID ကိုကျွန်တော်ကဒီမှာပြန်ပြီးပြင်မယ်ဆိုလေရတယ် AID OF လို့ပြင်လိုက်မယ် okay နော်အဲ့မှာ group မှာတော့ admin လို့ရေးလိုက်မယ် okay နော်အဲ့ဒီမှာ 100% သူက availability က 100% ဆိုတော့ဒီ project မှာဒီ manager အပြည့်အဝအလုပ်လုပ်ရမယ်ပေါ့နော်ဥပမာအလုပ်သမားတွေကိုတော့ငှားလိုက်တယ်ငါတို့သူတို့ရဲ့ဒီမှာ availability မှာ 50% လို့ပေးလိုက်မယ်ဆိုသူတို့ကိုကျွန်တော်တို့ကနေ့တော့ပဲခိုင်းလို့ရမယ်အပြည့်အဝခိုင်းလို့မရဘူးเนาะအဲဒီမှာ standard rate တွေတနားရီလာတာတွေယာတူငွေတွေထည့်လို့ရတယ်နောက်ကဒီမှာကျွန်တော်တို့ကဒီလုပ်ငန်းကိုအစကတည်းကပေးရမှာလားဆို step ပေါ့เนาะအဲလုပ်ငန်းဆုံးမပေးမှာလားဆို end ပေါ့မဟုတ်ဘူးလုံးရင်လုံးတော့ percentage နဲ့ရက်အတိုင်းရမယ်ဆိုတော့ကျွန်တော်တို့က prorated ဆိုပြီးဒီမှာပေးရလိမ့်မယ်ပေါ့เนาะပေးရလိမ့်မယ်ဒါကတော့ base ဒီမှာ standard ဒီမှာဒါကိုကျွန်တော်တို့ကဟို back cleaner နဲ့အလုပ်လုပ်မှာတော့ပေါ့ဥပမာကျွန်တော်တို့ဒီမှာ24 hour night sheet standard ဆိုရှိတယ်ဗောနော် okay အဲ့ဒီမှာတော့ဒီရဲ့ calendar မှာကနားလေးနော် project chain time zone မှာဒီမှာသွားကြည့်လိုက်မယ် for calendar AID office manager ဘယ်အတွက်လုပ်မှာတော့ဗောနော်အဲ့ဒီမှာ calendar တွေကိုကျွန်တော်တို့ကအဝဖြစ်ထားလို့ရတယ်ထည့်ထားလို့ရတယ်ဟုတ်ပြီနော် calendar တွေထည့်ထားလို့ရတယ် okayအဲဒီမှာတော့နောက်ထပ်ဒီ work နဲ့ပတ်သက်တာတွေပေါ့နော် work နဲ့ပတ်သက်တာတွေအဲဒီမှာကျွန်တော်တို့ထပ်ပြီးတော့ထည့်ထားလို့ရတယ်အဲဒီမှာကျွန်တော်တို့က standard rate ဆိုရင်ဒီမှာသူကနိုင်နဲ့သတ်မှတ်တယ်ပေါ့နော်အဲဒီမှာကျွန်တော်က2လို့ရေးလိုက်မယ်နားလေ2ပေါ့နော်2 standard အဲဒီတနာရီသူက$2ရလိမ့်မယ်ပေါ့နော်သူတရက်လှုပ်လို့ချင်း8နာရီနဲ့တွက်မယ်ဆိုရင်8.16ပေါ့နော်တရက်တရားသူရဲ့ဝင်ငွေ16နာရီပေါ့ဒီမှာ overtime ရောခိုင်းမှာလား overtime ရောတနာရီဆိုဘယ်လောက်တုံးပေါ့နော်ညာတော့ပြင်တော့တို့ overtime ဆိုရင်ပုံမှန်လှုပ်ချိန်ရဲ့2ဆပေးရတာပေါ့နော်မခိုင်းဘူးဆိုရင်0ပဲထားလိုက်ရတယ်โอเคနော်ဒီမှာ cost sheet ကကြတော့သူ့ကိုအသုံးပြုတဲ့အချိန်ရေအတွက်အတိုင်းပတ်စံရှင်းတာပေါ့နော်ပတ်စံရှင်းဖို့ရှင်းနေရတာဒီမှာခုန prorated နဲ့ဒီမှာပြထားတယ်ပေါ့နော်ဒီမှာတော့ဒီ word code တွေပါလည်းရှိတယ်ဒီကတော့ကျွန်တော်တို့ဟိုပေါ်မှာဒီ assign resource name နေရာဟိုပေါ်မှာကျွန်တော်တို့ဟိုမြင်ရမှာပေါ့နော်ဒီ word code တွေကတော့မြင်ရမှာမဟုတ်ဘူးဒီ code တွေကဒီမှာပဲဒီ resource ရှိမှာပဲအလုပ်လုပ်မှာပေါ့နော် resource ရှိမှာပဲကျွန်တော်တို့ကမြင်ရမယ် okay နော်ကဲရစင်တို့ဒီ Microsoft project ရဲ့ဒီ resource ရှိရနေ what resource ကိုဘယ်လိုဖန်တီးမလို့ဆိုတော့သိသွားပြီ okay